အမ်ဘော့စီယောကဟာစကားပြောဆိုရာလိုမျိုးလူခန္ဓာကိုယ်ကထွက်တဲ့အရေးအမှုံမွားအဆက်အပြောက်တွေကနေတဆင့်ကူးစက်နိုင်ပေမဲ့လေရုပ်ပိုင်းဆိုင်ရာထိတွေ့မှုကနေတဆင့်ကူးစက်မှုနဲ့နှိုင်းယှဉ်မှာကကူးစက်နိုင်ခြင်းနေပါကြောင်းကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကဩဂုတ်28ရက်ကပြောကြားခဲ့ပါတယ်။ဒါပြင်ဒီရောဂါကူးစက်ပြန့်နှံ့မှုအခြေအနေကိုသိရှိနားလည်ဖို့သုတေသနတွေပြုလုပ်ဖို့လိုအပ်ကြောင်း WHO ကပြောကြားခဲ့ပါတယ်။ဒီရောဂါကုန်းကုန်းနိုင်ငံမှာအလွန်ကူးစက်မြန်တဲ့ Mpox Virus မျိုးကွဲသစ်ဖြစ်တဲ့ Clade 1B မျိုးကွဲကူးစက်မှုတွေနဲ့အိန္ဒိယနိုင်ငံတွေကိုပြန့်နှံ့ခဲ့တဲ့အခြေအနေကြောင့် WHO ဟာဩဂုတ်14ရက်မှာ Mpox ရောဂါကိုကမ္ဘာလုံးဆိုင်ရာရေးပေါ်အခြေအနေကြေညာခဲ့ပါတယ်။WHO ရဲ့ website မှာ Mpox ရောဂါဟာ virus ကူးစက်ခံထားရသူနဲ့ရုပ်ပိုင်းဆိုင်ရာအနေကထိတွေ့မှုကနေတဆင့်အများဆုံးကူးစက်နိုင်တယ်လို့ဖော်ပြထားပါတယ်။ရုပ်ပိုင်းဆိုင်ရာအနေကထိတွေ့မှုတွေထဲမှာအရေးပြားချင်းထိတွေ့တာ၊လိင်ဆက်ဆန္ဒ၊နှာခမ်းချင်းထိတွေ့နှမ်းရှုပ်တာတွေပါဝင်ပါတယ်လို့ WHO ကပြောပါတယ်။ဒါ့ပြင် Mpox ရောဂါကူးစက်ခံထားရသူနဲ့မျက်နှာချင်းဆိုင်စကားပြောဆိုတာဒါမှမဟုတ်တုံနဲ့တူနီးကပ်စွာအသက်ရှူတာအဆရှိတဲ့အခြေအနေတွေလည်းအနီးကပ်ထိတွေ့မှုမှာပါဝင်နိုင်တယ်လို့ WHO ကထုတ်ပြန်ခဲ့ပါတယ်။ဗိုင်းရပ်စ်ကူးစက်ခံထားရပြီးအနာရီပေါက်နေတဲ့သူနဲ့အနီးကပ်စကားပြောတာသူ့အနာမှာအသက်ရှူတာရုပ်ပိုင်းဆိုင်ရာနီးကပ်စွာတည်ရှိတာနဲ့မျက်နှာချင်းဆိုင်ရှိနေချိန်မှာလည်းကူးစက်နိုင်ပါတယ်။ဒါပေမဲ့ကူးစက်နိုင်ခြင်းကတော့နည်းပါတယ်လို့ WHO ပြောရေးဆိုခွင့်ရှိသူ Margaret Harry ကဩဂုတ်28ရက်ကပြောကြားခဲ့ပါတယ်။အများအားဖြင့်အရေးပြားခြင်းထိတွေ့မှုဟာယောဂကူးစက်တဲ့အဓိကအကြောင်းရင်းဖြစ်တယ်လို့ Harris ကဂျနီဗာမှာပြောကြားခဲ့ပါတယ်။သင်ကတခြားတယောက်ကိုစကားပြောချိန်မှာဇရွေးအဆက်လေးတွေအပြင်ကိုထွက်လာပါလိမ့်မယ်။ဒါပေမဲ့အဲ့ဒါဟာယောဂကူးစက်ရတဲ့အဓိကအကြောင်းရင်းမဟုတ်ပါဘူး။ကူးစက်ပြန့်နှံ့မှုအခြေအနေကိုအပြည့်အဝသိရှိဖို့သုတေသနတွေလုပ်ဖို့လိုအပ်ပါတယ်လို့ Harris ကပြောကြားခဲ့ပါတယ်။ဒါပြင် Mpox ယောဂကူးစက်ခံထားရသူတွေနဲ့ Mpox လူနာတွေကိုကုသပေးနေတဲ့ကျန်းမာရေးဝန်ထမ်းတွေအနေနဲ့နှာခေါင်းစည်းဝတ်ဆင်ဖို့ WHO ကအကြံပြုထားပါတယ်။